အမေရိကန်ရဲ smells, ့တရုတ်တို့ဟာ၎င်းတို့နှစ်နိုင်ငံမှဂျာနယ်လစ်များအပေါ်စွပ်စွဲမှတ်ထားတဲ့တောင်းမြစ်ကက်သက်ချက်များကိုဖိရှော့ရန်သဘောတူညီမှုရရှိခဲ့တယ်လို့တရုတ်နိုင်ငံဘက် చైనా ဓလီသတင်းစာကနိုဝင်ဘာလ16ရက်နေ့မှာအမိမဖော်လို့တဲ့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနမှသတင်းမိမြများကိုကိုးကားဖော်ပြခဲ့ပါတယ်။နိုဝင်ဘာလ16ရက်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီကျင်းပင်းတို့ရဲ့ဗီဒီယိုဆက်တွေ့မှုမှာတစ်ဆင့်ပြုလုပ်ခဲ့တဲ့အစည်းအဝေးပွဲမတိုင်မီနှစ်နိုင်ငံဂျာနယ်လစ်များအကြား ဗီဇာနဲ့အခြားအကြောင်းအရာများအပေါ်သဘောတူညီမှုရရှိခဲ့ခြင်းဖြစ်တယ်လို့၎င်းသတင်းစာမှာဖော်ပြခဲ့ပါတယ်။ဤပညာနယ်ကုံသွဲရေးမအစလူခွင့်ရေးနဲ့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါအထိများပြားတဲ့အကြောင်းကိစ္စများမှာကမ္ဘာထိပ်တန်းစီးပွားရေးနိုင်ငံအကြားတင်းမာမှုများမြင့်တက်ခဲ့ပါတယ်။ အမေရိကဟာတရုတ်နိုင်ငံပိုင်းမီဒီယာကြီးတစ်ခုရဲ့အမေရိကန်ရဲဝန်မျက်မှောင်အလုံလောက်ကင်နေတဲ့တရုတ်နိုင်ငံသားများကိုအယေအတွက်ရှော့ချခဲ့ပြီး၎င်းတို့ကိုတပ်တန်းထတ်တိုးခွင်းတဲ့အ図ရက်60တာနေထိုင်ခွင့်ကာလကိုကန့်သတ်ခဲ့ပြီးတဲ့နောက်အမေရိကန်အစိုးရဟာတရုတ်ဂျာနယ်လစ်များကိုနိုင်ငံရေးအရဖိနှိပ်နေတယ်လို့တရုတ်အစိုးရကစွပ်စွဲခဲ့ပါတယ် ဒါအပြင်၎င်းလွှတ်ဆောင်ချက်ကိုတုတ်ပြန်တဲ့အနေနဲ့တရုတ်ဟာအမေရိကန်သတင်းစာအချို့မှအမေရိကန်ဂျာနယ်လစ်များကိုနှင်ထုတ်ခဲ့ပြီးအမေရိကန်မီဒီယာကုမ္ပဏီအချို့ကိုဗီဇာကန့်သတ်မှုများလွှတ်ဆောင်ခဲ့ပါတယ်။သဘောတူညီချက်အသေးအရအမေရိကန်ဟာတရုတ်ဂျာနယ်လစ်များကိုတနစ်ချာဝင်ခွင့်ဗီဇာများထုတ်ပေးမှာဖြစ်ပြီးတရုတ်ဘက်ကလည်းအမေရိကန်ရဲ့မူဝါဒများအသက်ဝင်လာတဲ့အချိန်မှာအမေရိကန်ဂျာနယ်လစ်များကိုတာတူညီမျှဆက်ဆံပေးသွားမယ်လို့ချိုင်းနာတလီသတင်းစာကဖော်ပြခဲ့ပါတယ်။ နိုင်ငံလုံးဟာသက်ဆိုင်ရာတရားဥပဒေနဲ့စီမံစည်းကမ်းများအပေါ်အခြေခံပြီးဂျာနယ်လစ်များကိုဗီဇာများထုတ်ပေးသွားမှာဖြစ်ကောက်၎င်းဂျာနယ်လစ်များဟာတင်းကျတဲ့ COVID-19 စည်းကမ်းချက်များနဲ့အညီလွတ်လပ်စွာဝင်ရောက်ခွင့်ထောက်ခွာခွင့်ရှိမယ်လို့၎င်းတင်းစားမှာဖော်ပြခဲ့ပါတယ်။၎င်းအကြောင်းအရနဲ့ပတ်သက်ပြီးတရုတ်နိုင်ငံခြားရေးဝန်ကြီးကမတ်ချက်ပေးရန်တောင်းဆိုချက်ကိုချက်ချင်းတုံ့ပြန်ခြင်းမရှိခဲ့ပါဘူး။ နဝင် think, းမလား၆ရက်က၃နိုင်ချော်ပြုလုပ်ခဲ့တဲ့ဘိုင်ဒန်နဲ့ရှီတို့ရဲ့အစည်းအဝေးမှာပဏိပခအဆောင်ချားရည်အတွော်ကဘာရဲ့ကြံသောနေရများအတွော်မိမိတို့မှတာဝန်ရှိရလို့ခေါင်းဆောင်နှစ်ဦးလုံးကအလေးထားပြောကြားခဲ့ပါတယ်နိုင်ငံစလုံးကမိမိတို့ရင်းဆိုင်နေရတဲ့အိန်ခေါ်မှုအများပြားကိုဖြေရှင်းရန်ဆက်တယ်ရည်နဲ့ပူးပေါင်းဆောင်ရွက်မှုများကိုတိုးမြှင့်ရမယ်လို့ ဘိုင်ဒန်အားမိတ်ဆွေဟောင်းကြီးလို့ခေါ်လျက်ရှီကပြောကြားခဲ့တာဖြစ်ပြီးလူအခွင့်ရေး Indo-Pacific ဒေတာမှာအခြားသောပြည်ထောင်များအပါအဝင်စိုးရင်ပူပန်ရတဲ့နေပြည်တော်မျိုးကိုဂံ့တွယ်ဖြှင်းရန်ဘိုင်ဒန်ကကတိပြုခဲ့ပါတယ်